ကျမတို့ဘွဲ့ကတော့ပျော်ရွှင်စင်တွေအကြောင်းလေးလှူရှားပွဲဆိုတဲ့နေရာကစားဆောင်လေးကိုပြုလုပ်ထားပါတယ်။ကျမတို့ဘွဲ့မှာအဖွဲ့ဝင်၄ယောက်ပါဝင်ပါတယ်။ကျမကဥဆုံးပြောမှာကတော့အကြောင်းရင်းပကြီးပြိုင်ပွဲနဲ့ပတ်သက်တဲ့နေရာကစားဆောင်လေးကိုပြောပါမယ်။ဒီနေရာကစားဆောင်မှာဆိုရင်သဘာဝရှုခင်းပကြီးပုံလေးတွေလည်းရှင်းပြရတယ်။ဒီပုံလေးကတော့သဘာဝရှုခင်းပုံလေးပါ။ပုံလူပကြီးပုံကိုလည်း
ဆွဲရတာတွေလည်းရှိပါတယ်ဒါလေးဆိုရင်ညီမတို့ရဲ့အတမ်းမိတ်ဆရာမပုံလေးပါနောက်ထပ်ဒီတွင်မှုပတိပုံမျိုးပြိုင်တဲ့ပြိုင်ပွဲတွေလည်းရှိပါတယ်အဲ့ဒီတွင်မှုပတိမှာဆိုရင်ခီးဥကုန်လေးတွေရောင်းဆောင်ဆက်ကူတွေသိရွက်တွေကောက်ရိုးတွေဘောပစ္စည်းလေးတွေအသုံးပြုပြီးတော့ရေးဆွဲထားတာတွေရှိပါတယ်နောက်တစ်ခုကလည်းအတွေးပေါ်လာတဲ့အတိုင်းရေးဆွဲလို့လည်းရပါတယ်ရောင်းဆောင်ခဲ့တဲ့နေတွ
ตัวนี้ก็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 ตัวนี้
Yavare. Others are say then that seek and dine, Jangu Jangariga, Shinjan Jayavare. To my Israel, Niagasa Dong Yaro, Jangan Dipin, Sai Pupwe, Sura Council Libby Pipae. Deepin Lady Yaro, Pupin Lady Pipae. Deepin Lady Yaro, Jang Winland, Shanglan to Shama, Alan Sai Pupare, Dipin Lady Web Pipare. Deepin Yaro, Jayabin Pipare. Dee Sai Pupin Yaro, Tomorrow, then I Sai Pupare, Deepin Sapin Web Pipare. Tomorrow, Jang Win Yale, near a singer soupy Nivare. จม้าก็တော့จ้องกระทิงบัวด้วยปรีดบินเปลี่ยนบัวสู่เลยขาวเส้นนี้กูเสร็จยอมมาဖြစ်ပါတယ်ဒီขาวเส้นนี้มาဆိုရင်အတန်းတန်းတန်းနဲ့တန်းပြုတ်ထားတယ်ပรีดบินนี้ပြီးပါဝင်ပါတယ်ဒီပรีดบินนี้มาဆိုရင်တော့ ပုံစံမျိုးမျိုးခောက်ပြီးတော့အလှဆင်ကြတယ်အလှရှင်ရဲ့အမိကိုလည်းရေထိုးပြီးတော့လှူရန်နိုင်တယ်အတန်းလိုက်စူပေါင်းဆောင်ရွက်ကြတာဖြစ်ပါတယ်အတန်းအားလုံးပါဝင်တဲ့အတွက်ကြောင့်မလို့ပြောစရာကောင်းပါတယ်မိကုန်တစ်ခုလောက်မေးချင်ပါတယ်မိပါတကယ်ချင်းတို့ပြောသွားတဲ့အထက်မှာကျောင်းတွင်းပကြီးပြိုင်ပွဲအကြောင်းကိုပြောသွားတာအဲ့အထက်မှာမှာတီထွင်မှုပကြီးပြိုင်ပွဲအကြောင်းပြောသွားတာတို့ကစိတ်ဝင်စား
Aline, Fatima, let's go to teach him. เป็นเลยเปียๆอีเนี่ยเต้ตองมีผิวๆนี่ปอมาปั้นที่ไอ้นี่ปอเนาะอะไรมีนี่ปอตันนี่ปอปอมาขึ้นไปเลยเป็นเลยเปียๆอยู่ยองสงแค่แต่เนี่ยถั่วไปได้คําว่าเต้ตองมีผิวๆนี่ปอมาขี้กวนนี่นี่ไล่กลับมาเต้ยั่วนี่นี่ก็ยูนี่นี่หมี่นี่นี่ลุงนี่ลุงนี่อนาอยู่ได้ปั้นที่ได้ปอมีโอ้กลับไปแล้วที่จะมุบิจิตามมาขึ้นไปโอ้ตะไงจริงเปียตาใต้เสวนตาเสียกาวนาเว้ยเจซุติมาเด้ทุเลยเว้ยเมงกุลิตะคูลาไม่จิเจนดีเด้ กระเทิงบัวก็ตัวเยซั่วได้คามากระเทิงตัวดิลู่เว็บพิษีดิลู่เว็บพิษีดิเว้อหลูลู่ยาดีเลยดีแท้มาป่าได้พิษีอะเพียงปังกาทมิงป้าอูเนี่ยยินวิอูโลเว้ยหลูแรงลงยาดีเลยหุล่ะเจซุติมาเด้